မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNI ရဲ့ဂျွန်လ23ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အသက်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတူ16မီတာ 19.3 မီဂါဟတ်ဇ်မှာဖမ်းယူနားထောင်နိုင်ပါတယ်။ဒီမှာအမီသာဒီနေ့သတင်းတွေထဲမှာတော့မြကြည်နာမြို့နယ်ရှမ်းရွာကအမျိုးသားတစ်ယောက်ကိုစစ်ကောင်စီတပ်ကရိုက်နှက်ဖမ်းဆီးသွားပါတယ်။ကရီနီပြည်နယ်ဖရူဆိုအနောက်ဘက်ချမ်းကိုစစ်ကောင်စီကဘုံကျဲတာကြောင့်အရက်သားတစ်ယောက်သေဆုံးပြီးတော့နှစ်ယောက်ဒဏ်ရာရသွားပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ကမုံတိုင်းတန်ခံနေရတဲ့ရေလုတ်သားတွေလုပ်ငန်းခွင်ပြန်ဝင်ဖို့ဘာတွေလိုအပ်နေပါသလဲ။တန်ရန်မြို့မှာဝါတက်မရောလက်မောင်းတစ်စိမ့်နဲ့ဓမြတိုက်တဲ့သူတွေကဘသူတွေလဲမော်လမြိုင်ရေးကားလမ်းကိုလက်နက်ကြီးနဲ့ပစ်နေလို့ခရီးသွားတွေအတွက်ဘလို့အခက်ကြုံနေကြရတယ်လဲဆိုတာနဲ့ကလေးမျိုးကိုလက်နက်ကြီးနဲ့ပစ်ခတ်မှုတွေကြောင့်တပတ်အတွင်းကလေးနှစ်ယောက်အပါအဝင်လူတွေသေဆုံးရတဲ့အကြောင်းသတင်းပေးပို့ချက်တွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်ကချင်မြင်းနယ်မြစ်ကြီးနားမြို့အေးမြတာယာရက်ကွက်အုပ်စုရှမ်းရွာမှာအမျိုးသားတယောက်ကိုစစ်ကောင်စီတပ်ကဇွန်လ23ရက်နေ့ဒီနေ့မနေ့17ရက်နေ့လောက်မှာလာရောက်ဖမ်းဆီးသွားပါတယ်စစ်ကောင်စီတိုက်ရင်အား20ဝန်းကျင်ခန့်ကရှမ်းရွာကတက်တူးဆိုင်ဖွင့်ထားတဲ့အသက်25နှစ်အရွယ်မျိုးသားကိုအိမ်မှာမိသားစုဝင်တွေနဲ့ရှိနေချိန်ရိုက်နှက်ဖမ်းဆီးသွားတာလို့ဒေသခံတယောက်ကပြောပါတယ်စစ်ကောင်စီတပ်ကအဲ့ဒီအမျိုးသားကိုကာကွယ်ရေးတပ်တွေနဲ့ပတ်သက်ဆက်နွယ်မှုရှိတယ်လို့စွပ်စွဲပြီးဖမ်းဆီးသွားတာဖြစ်ပါတယ်မြစ်ကြီးနားကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတဦးကတော့အခုဖမ်းဆီးခံရတဲ့သူဟာသူတို့အဖွဲ့နဲ့ပတ်သက်ဆက်နွယ်မှုမရှိဘူးလို့ KNG ကိုပြောပါတယ်ဂရီနီပြည်နယ်ဖရူဆိုမြို့နယ်အနောက်ဘက်ချမ်းကိုဒီကနေ့ဇွန်လ23ရက်နေ့မနက်အစော4နာရီဝန်းကျင်အချိန်လောက်မှာစစ်ကောင်စီကလေရင်နဲ့ရွာနှစ်ရွာတွေကိုလာရောက်ဘုံကျွတိုက်ခိုက်ခဲ့တာကြောင့်ဒေသခံအမျိုးသားတယောက်သေဆုံးပြီးနှစ်ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်အိမ်တချို့လည်းပျက်စီးမှုရှိခဲ့တယ်လို့ဆိုပါတယ်ဖရူဆိုမြို့နယ်နောက်ဘက်ချမ်းမှာတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲစစ်တပ်ကရွာနှစ်ရွာကိုဘုံကျဲတိုက်ခိုက်ခဲ့တာဖြစ်ပါတယ်အဲ့ဒီတဲကတရွာကတော့ဇွန်လ21ရက်နေ့ညတကောင်ရံအချိန်မှာလဲဘုံကျဲတိုက်ခိုက်ခံထားရတာဖြစ်တယ်လို့ဒေသခံတယောက်ကဆိုပါတယ်တိုက်ပွဲဖြစ်ပွားမှုကြောင့်စစ်ဘေးရှောင်နေကြရတာမျိုးမဟုတ်ဘဲလေကြောင်းရံကိုကြောက်ကြတဲ့အတွက်တောတောင်ထဲမှာကြိုတင်တန်းရှောင်နေကြတဲ့သူတွေရှိနေတယ်လို့ရွာမှာကြံရစ်တဲ့သူတွေအနေနဲ့လဲဘုံကိုကျင်းတွေတူးထားဖို့လိုအပ်နေပြီလို့ဒေသခံတွေကပြောပါရယ်နိုင်ငံတော်ဝန်လုံးမှာစစ်တပ်အာဏာသိမ်းတဲ့အခုနှစ်စွန်လ21ရက်နေ့အထိဖမ်းဆီးခံရပြီးတဲ့နောက်စစ်ကောင်စီစစ်ကြောရေးစခန်းတွေမှာတပ်ဖြတ်ခံရသူဦးရေ62ဦးအထိရှိလာနေတယ်လို့နိုင်ငံရဲ့အကျဉ်းသားများကူညီစောင့်ရှောက်မှုအသင်း AAPP ကထုတ်ပြန်ထားပါတယ်ဖမ်းဆီးခံရပြီးတဲ့နောက်စစ်ကြောရေးမှညင်ပန်းနှိမ့်ဆက်တပ်ဖြတ်ခံရသူ62ဦးမှအမျိုးသား88ဦးအမျိုးသမီး3ဦးပါဝင်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ပြီးခဲ့တဲ့ဧပြီလ29ရက်နေ့ပဲခူးတိုင်းဝေါ်မြုံနယ်ညောင်ခါရှိကျေးရွာရှိရဲစခန်းတိုက်ခိုက်ခံရပြီးတဲ့နောက်အနည်းအနာရှိကျေးရွာတွေကဒေသခံ30ကျော်ကိုစစ်ကောင်စီတပ်ကဖမ်းဆီးခဲ့တာပါမုံပြင်းနယ်ကြိုက်ထုံမြို့နယ်စီမံအုပ်ချုပ်ရေးကောင်စီအဖွဲ့ဝင်ဦးရဲနိုင်အောင်ဆိုတဲ့သူဇူလိုင်လ22ရက်နေ့ညကပြစ်ဒဏ်ခံလိုက်ရတယ်လို့မျိုးကံတွေကပြောပါရယ်မနေ့ကညနေ 6:15 မိနစ်လောက်မှာကြိုက်ထုံမြို့တောင်သူစုရက်ကွက်မှာနေတဲ့အသက်44နှစ်အရွယ်ဦးရဲနိုင်အောင်ကဆိုင်ကယ်နဲ့ကြောက်ပြီးရွာကိုအသွာကျောက်ပိတော်ရကျောင်းရှိအရောက်မှာအမိမတိတနက်သမားနှစ်ယောက်ကဆိုင်ကယ်နဲ့နောက်ကနေလိုက်လာပြီးတော့တနက်နဲ့ကိုးချက်လောက်ပြစ်ခတ်ခဲ့တာဖြစ်တယ်လို့ဒေသခံတယောက်ကပြောပါရယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါရယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါရယ်ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါမောခာမုံတိုင်းတိုက်ခတ်ပြီးတဲ့နောက်မှာမုံတိုင်းတန်ကြောင့်ရခိုင်ကငါးဖမ်းလုပ်ငန်းတွေပုံမှန်လည်ပတ်နိုင်ခြင်းမရှိသေးပဲရပ်နားထားရပါတယ်ဘလို့အခက်ခဲတွေရှိနေလို့အခုလိုမျိုးရပ်နားထားရတာပါလဲနရင်ဂျရာသတင်းဌာနအေးမြတ်ခိုင်ကစူးစီးထားပါတယ်ငါးဖမ်းလုပ်ငန်းကိုအများစုလုပ်ကင်ကြတဲ့စစ်တွေကြောက်ဖြူတန်တွဲ
มียาเมียบอกตรงแม่อังสาเรียนอยู่ในริมางาพันสันเหลือเปียสีมุมยาพยาเกบิงาพันลงแงปมันลีปันหามุมชีเตบุโลงาพันลงแงลูกไก่ตุริกาเปียวจาวารีจ้าอภิญสิริมามุนายจับเปียสีตัวเรียเกสัยอยู่ในปมันมันลีปันหาดีราจาวเป็นลีโกงาพันทรัพย์ลงเล่าใจเกดงในวิมยาบุโลตียาบารีเกปังตรงยาจัดตรงกูยิงอาจจะคนละทางกันนี่อากูเฉยมารอจันทร์ตาอธิสีตรงสันนิบามีแต่ตัวเรียโลตียาบารียี่แก่ชาวบ้านเอ็ดยัตนาจาวพี่มาเนี่ยนายเงาจาวก็มาติดผู้นายเนี่ยด้วยอันนี้น่าติดตาริมาเบย์ยาเรศเนี่ยยาวชานี่ยาเรลูอียาวันนี้จังอ่ะยังใครเป็นลีพี่มางาพันลงเงินลายลูกไก่เนี่ยอุ้งส้มินตุกับพี่ว่าเลยจโน่เอาไปมาส่วนถ้างาที่เราใช้มาจโน่เอาไปมางาที่เราก็ทำไงเนี่ยต้องมาตรงเราก็ทำไงว่าแต่ถ้าเราดูดีถ้ามาเราทุเรียนมาแต่ก็เราทุเรียนเชื่อเนี่ยนักก็ทุเรียนเชื่อเนี่ยโอ้ต้องก็เชื่อมือตัวเขาจะเราสิ่งไม่รู้เอาตัวคนไหนไปเอาแต่ถ้าแต่ช่วงอาภัณฑ์สันนิริฮะเจ้าผิวกายเกิดตัววิจารเป็นแม่อากงจันยาบีช่องพอราเจ้าอัญญาสุฮะอาภัณฑ์ลงแงงกุยนาทาริลูอาภัณฑ์ตมาริกาพิโอจาบารีดาบีมุนายจักเข้าปีนาอาภัณฑ์ส่งชาบาบีสีกามียาเรตวะช่องมาปออามันเองจูซานียาเรลูอุสมินตุกาเซปิโอบารีมุนายจักบีรีอาภัณฑ์ส่งเนี่ยบลูคิดว่าเรามีอยู่มาไอ้ยังว่าส่วนใหญ่เขาทุกสิ่งกูจะเซนกูจะจันเนี่ยอ๋อว่าพอตั้งอันนี้ก็ได้เจอเนี่ยพอคุณก็เข้าก็คุณมูนัยได้บีกมาแต่เข้าไปแล้วคุณตัวงานนี้จะมุสลิมมาเลยโอ้ยาวูฮาเทไม่เชื่อว่านาลุยจะจูดานี่จ้างาพัสดีอันยาซูยานาทายาเรตัวยีโลตารีฮาสาวเนี่ยแค่เครียดในจงดูนี่อะไรลูสตรีมิวจีโรจีวากางาพัสดีไปเช่นตัวกับเยาวาเร่ข้าที่ก็เข้าชิบะดับเบิ้ลจุดตัวรีลงเงินตะคุบิจุนจงจดิชบ้าเลยรีลงเงินตะคุบิจุนจังไงยารีกงท่ามาเลยตอนตัวก็ทำไม่เป็นไรบ้าก็เป็นโลกที่ว่าโลกเรียนเรื่องสูงมันช่วยจะมุ่งมิชิกาความเป็นแต่เนี่ยแบบมือดีลายครับสูงกว่าอย่างเขาเนี่ยเต็มแก้วไปคือลงเงินทุกเวสูงกว่าที่ก็อาถรรพ์ลงเงินมิชิกาข้าวที่ก็ร้อนยากที่คงเกี่ยวเลยราคาปีนี้ฮะยี่ลงเงินเนี่ยใส่เยอะเยอะก็ที่ก็ลูกไก่เนี่ยที่ตัดเชลโลงาลงเงินอุ้ยที่ฐานะอันนี้เนี่ยกูยี่พิเศษพิเศษลงเรื่อยๆงาพันลงเงินลูกไก่ตัวริกาต้องสูจาวาริชินแต่ยังมีในเรื่องมา UWSA สิวส่งอุปโภคจำนวนใจเด็กมีด้านลุงเงาอยากกูติดตามหน่วยงานวัยวุ่นพันธ์สีไล่ป่าเอจำนวนอพยพหา UWSA เนี่ยมันจะเก็บปัตตาปัตละติดตามจุดเป็นรูรีลูกชายในจัดเลสุราเนี่ยปัตตาปีโรพี่พี่ส่งส่งกูฉันแต่หนูเส้นวัยหนูดูนั้นใส่ผู้กัดเต็นเซปีชาป่าเอฉันจีหลานชอบแข่งแต่ยามอยู่ในอดีตว่าจีด้วยสิ่งยุ่งยากแต่ไม่ดอ UWSA ตั้งใจป่าวส่งกูวุ่นวี่ท้าพยาใจแต่อันยูด้าลุงเงาอู่กูที่รักขันวิกาวัยวุ่นพันสีไล่ป่าเร่แต่ยามอยู่อเมชาวยักษ์ลงเล่จีว่ากันอเมอุดีอัพเทศีนี่ในอินเดลงกูปีแค่ได้ส่งหลานชาวยานี่มา UWSA วุ่นส่งเนี่ยท้าพยาหลานใจแต่อันยูด้าลุงเงาอู่กูที่รักขันวิกาวัยวุ่นพันสีไล่ด้าที่ป่าเร่ไอ้ที่ที่เส้นเนี่ยประเดี๋ยวปีรอลงชงเย่อายะอันนี้มาพอโลดูอัตเตอร์ลิสเซวุ่นจินติราคันมิวตาตูกาเชนสกาเนี่ยคุโรบิโอสุทาบาร์เร่เขาได้คนตาบ้านก็10 บ่ายอ่ะอันเขาไล่เดินที่2 ห้างแต่ยาวอ่ะก้าวว่าสังวิอ่ะลียาวอ่ะเองเทวุ่นตมีอาไตด้าตุโรมาตาชีในปิสตูดีกันท่าจ่าเลยปีรอเองชิงโอพันชอบวิ่งเวดูกูพันทุกข์ใครนะแต่ยาวเงินมีมังเวสูบังจัดติงตียาจอบแต่แม่ดูดูไอ้ยาเทียววันพังแค่เดียวแต่ยาได้ลุงไงงานยาวกว่าตั้งเช่นนั่นแหละที่สะดุดตั้งนั่นแหละ UWSA ตั้งใจปะสะเสียงยาวเอ็นจีตัวเทียวเนี่ยดูพันสี่มีดาลูอัฐปะมีดาการเสพยาวาเลยไอ้ที่ตั้งยาได้ขันยาได้ลงเล็กจีวากะตั้งยันยาวบ่อยกว่าอดุลชินีไปแม่เอ็นเช่นนั่นเสียจอดาชินีไปมีส่วนจานี่อาที่เดียวเลยที่ยาวาเลยအမရှိပြည်ထောင်စုလမ်းမကြီးဖြစ်တဲ့မော်လမြိုင်ရေကားလမ်းကိုစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ခရီးသွားပြည်သူတွေအပါအဝင်ဒေသခံတွေအကြားစိုးရိမ်မှုတွေမြင့်တက်လာနေပါတယ်။တစ်ဖက်မှာလည်းတော်လှန်ရေးအင်အားစုတွေကဒီလမ်းပိုင်းကိုစစ်ဆေးရေးတွေလှုပ်လာနေပါတယ်။အသေးစိတ်ကိုတော့တန်လွင်တိုင်းသတင်းဌာနမင်းဟန်တလမုံကသတင်းပေးပို့ထားပါတယ်ရှင်။ပူပေါင်းတပ်ဖွဲ့ဟာမော်လမြိုင်ရေးတဝဲကားလမ်းတစ်လျှောက်မှာနေမြေစူးမိုးရေးအတွက်စစ်ဆေးမှုတွေလုပ်ဆောင်နေစဉ်ဇွန်လ20ရက်နေ့ကရေညွန့်နယ်အခြေဆိုင်စစ်ကောင်စီတပ်ရင်းတွေကနေအဲ့ဒီလမ်းပိုင်းထဲကိုလက်နက်ကြီး၅လုံးထပ်မနေပစ်ခတ်ခဲ့တာပါစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးတွေဟာပူပေါင်းတပ်ဖွဲ့ကိုထိမှန်ခဲ့တာမရှိပေမဲ့ဒေသခံပြည်သူတွေပိုင်ဆိုင်တဲ့ရော်ဘာခြံတွေကြောက်ရွံ့ခွဲခဲ့တာပါ
စစ်ကောင်စီတပ်ရဲ့လက်နက်ကြီးရန်တပ်ပြကတ်မှုကြောင့်ဥယျာဉ်ခြံနယ်လုပ်ငန်းခွင်တွေထဲသွားဖို့ဆိုးရိမ်မှုတွေရှိနေသလိုခကြီးသွားလာဖို့ပင်ကြောက်ရွံ့နေရတယ်လို့ရေးသနာခံတဦးကတာဝန်တိုင်းကိုပြောပါတယ်။ဆိုရည်ဒီလက်နဲ့ကြည့်မှချောင်းရပေါ့သူတို့ရှိတဲ့နေရာကိုဘုံလည်းမသွားရဲဟိုအဲ့လိုဖြစ်နေလို့ပေါ့ဟိုမှာသွားလာရင်ဒီလက်နဲ့ကြည့်လမ်းထုတ်လေရောအရသာတခါလေတော့ဖိတ်တယ်အဲ့လိုမျိုးပေါ့နော်ကြောက်ကြပေါ့လေဟိုဟိုဘယ်မှာလဲဖြစ်သူတို့ရှိတဲ့နေရာဆိုရင်လက်နဲ့ကြည့်တဲ့ဟိုကလက်တွေရရင်လမ်းထုတ်မှကြောက်လို့သူတို့အချင်းချင်းဖိတ်တော့ခင်ဗျမဟုတ်လေမမကဒီအရသာတို့ဘာဘာမသိတဲ့သူတွေဖိတ်တော့တော့အာလုံးချန်သမားတဲ့အာလုံးတော့ဆိုရဲတော့ပေါ့အမတ်ရှိပြည်တော်စုလက်မကြီးပေါ်မှာဇွန်လ22ရက်နေ့မနက်ပိုင်းကလည်း KNL, SOF နဲ့ရေဘလူးပူပေါင်းစစ်ကြောင်းတို့ကနေမြေစူးမိုးရင်းတဲ့လုံခြုံရေးရစစ်ဆေးမှုတွေကိုပြုလုပ်ဆောင်ရွက်နေတယ်လို့အထူးစစ်စင်ရေးတပ်ဖွဲ့ SOF ကထုတ်ပြန်ပါတယ်။မော်လမြိုင်မြို့တော်တမူစီရဲ့ရေးတဝဲပိတ်အမတ်ရှိလက်မကြီးတို့ချောင်းမှာဇွန်လ15ရက်နေ့ကစတင်ပြီးသွာလာနေကြတဲ့ပေါ်တော်ရင်တွေအနေနဲ့ KNL ပူပေါင်းစစ်ကြောင်းတို့ကစစ်ဆေးမှုကိုလုပ်ဆောင်တဲ့အခါရင်ကိုရက်တန့်ပြီးစစ်ဆေးခံကြဖို့ရင်ပေါ်မှာစစ်ကောင်စီနဲ့ပတ်သက်တဲ့လူပစ္စည်းတွေကိုမတင်ဆောင်ဖို့ KNL တရင်တဆက်ခွန်ဌာနချုပ်ကဇွန်လ10ရက်နေ့ကအမိန့်ထုတ်ပြန်ထားပါတယ်။ဒါအပြင်ခီးသွွားပြည်သူတွေအနေနဲ့စစ်ကောင်စီတပ်ဖွဲ့ဝင်အနေနဲ့အတူတကွစီးနေလိုက်ပါခြင်းမပြုဖို့တခြားတိုင်းသားတဲ့နိုင်ငံရင်တွေအနေနဲ့လည်းကြီးကျူးစွာရက်တန့်စစ်ဆေးခံကြဖို့မြစ်တာရက်ခံထားပါတယ်။စကိုင်းတိုင်းကလေးမြို့မှာစစ်ကောင်စီတပ်ဘက်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြောင့်6ရက်အတွင်းကလေးငယ်2ယောက်အပါအဝင်သေဆုံးသူ5ယောက်အထိရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီထိခိုက်သေဆုံးသူတွေထဲမှာတော့မိသားစုဝင်4ယောက်လည်းပါဝင်ပါတယ်။အသေးစိတ်ကိုကချင်သတင်းဌာနကအမောကသတင်းပေးပို့ထားပါတယ်ရှင်။ကလေးမြို့နယ်ထိုမာရွာနီးပညာတက္ကသိုလ်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဟာကလေးမြို့နယ်ရဲ့အနောက်တာဇန်ကျေးရွာဘက်ကိုဇွန်လ16ရက်နေ့ကနေ21ရက်နေ့ညအထိလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တာပါဒီပစ်ခတ်မှုတွေကြောင့်6ရက်အတွင်းကလေးငယ်2ဦးပါဝင်အရက်သားပြည်သူ5ဦးသေဆုံးပြီးတော့ထိခိုက်ဒဏ်ရာရရှိသူ9ဦးထိရှိလာပြီလို့စစ်ဆောင်ကူညီနေသူကိုသူရိန်စင်ကပြောပါတယ်ဟုတ်ကဲ့မနေ့ညပေါ့နော်ပေါ့မနေ့ညကကျွန်တော်ဒီ20ညကကျွန်တော်ထိခိုက်ပြည်သူတွေပေါ့နော်ဒီအနောက်ဆန်တာမှာကမိခင်ပေါ့နော်မိသားစုလိုက်ထိသွားဗျမိခင်ကတော့အသက်40ပြည့်မိခင်တယောက်ကတော့ဒီပေါင်တစ်ဖက်ဖြတ်လိုက်ရတယ်ဗျပြင်းတော့ငန်းတမီးလေးပေါ့နော်အတမီးအကြီးလေးအစ်ကရှစ်နှစ်ပဲရှိသေးတယ်ဗျသူကတော့တန်ရာထိခိုက်တန်ရာရတဲ့စိုးရင်ရတဲ့အခြေအနေရှိပြီဗျလက်ရှိစစ်ကူတာမှုခံယူနေစောင့်ကြည့်နေရတယ်နောက်ထပ်ပေါ့နော်ကျွန်တော်တို့ဒီခုနှစ်သားလေးလေးထိခိုက်ထားရပြီဒါလည်းစိုးရင်ရတဲ့အခြေအနေပေါ့နော်ကျွန်တော်တို့ဒါစစ်ကူတာရင်းနဲ့စောင့်ကြည့်ရတဲ့အခြေအနေရှိတယ်ဗျပြင်းငါးနှစ်ကလေးပေါ့နော်ငါးနှစ်ကလေးအသားလေးတယောက်ကပိုလစ်ကျင်းဆုံးသွားတယ်ဗျလက်ရှိကလေးမျိုးပေါ်ကနီးပညာတက္ကသိုလ်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ဇွန်16ရက်နေ့က9နှစ်အရွယ်ကလေးငယ်တဦး18ရက်နေ့တရက်ထဲမှာပဲထိုမာရွာကအသက်43နှစ်အရွယ်ဥပဦးဆိုသူနဲ့အသက်23နှစ်အရွယ်မပန်းဤလိုင်တို့နှစ်ဦးသေဆုံးခဲ့ရပါတယ်။20ရက်နေ့မှာတော့23နှစ်အရွယ်ကိုငပဲ့ဆိုသူထပ်မံသေဆုံးခဲ့ရပြီးတရက်ခြားတစ်ခါလက်နက်ကြီးထိမှန်သေဆုံးသူဒဏ်ရာရသူတွေများလာနေတယ်လို့ဒေတာကန်တွေကပြောပါတယ်။ဒါအပြင်ပြီးခဲ့တဲ့ဇွန်လ15ရက်နေ့ကနေ18ရက်နေ့အထိထိုမာယာကျေးရနာကရွာဖြစ်တဲ့ဇင်ကလင်းကျေးရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုကာကွယ်ရေးတပ်ဘက်ကလက်နက်ကြီးတွေနဲ့တောရောက်ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။အဲ့ဒီနောက်ပိုင်းကလေးမြို့နယ်တောင်ဘက်ပိုင်းမှာစစ်ကောင်စီတပ်နဲ့ PDF တပ်ဖွဲ့တို့အကြားစစ်ရေးတင်းမာနေပြီးကလေးမြို့ဝင်လမ်းနေရာများကိုယာယီပိတ်ထားရတယ်လို့ကိုသူရင်စင်ကအခုလိုဆက်ပြောပါတယ်။ဒီတရင်နဲ့အတွင်းကတော့ခဏတော့ငြိမ်ငြိမ်ပြဒါမဲ့ကျွန်တော်တို့ဘက်ကရောဟိုဒီစစ်ကောက်အကြပ်ဖက်စစ်ကောက်ဒီဘက်ကပါတော့ကျွန်တော်အပြန်လန်စီးတင်းမှမရှိနေလေဗျဟုတ်တယ်ဟုတ်ကဲ့ဒီကလေးမျိုးတောင်ပိုင်းအောင်တော့လုံးဝဖျက်တောက်ထားပါတော့ကျွန်တော်တို့ဒီစစ်ကောက်ဒီဘက်ကဖျက်လမ်းမပိတ်ထားလဲကျွန်တော်ကောက်ဝင်ဘက်ကလည်းအချိန်မီကျွန်တော်တို့အချိန်မီပေါ့နော်တိုက်ပွဲဖြစ်နေတဲ့အချိန်ကြီးရှိအတွက်ပေါ့ကျွန်တော်တို့လမ်းတွေရောယာယီပိတ်ထားသေးတယ်ဗျနှစ်ဖက်စီးတင်းမှမှုတွေကြောင့်ကလေးမျိုးနဲ့တောင်ပိုင်းကအနည်းဆုံးကျေးရွာ600ကဒေတာကန်2000ကျော်ဘေးလူရတို့ထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေတာကန်တွေကပြောပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်